ตะเปียซาก้าลาอูก็ละเล่นไฟบาเล่นตะนอเราเสียเลี้ยวเปอาบีบาเลยเสียเนี่ยโหเบิกก็บึ้งมันไม่ชื่อตรุเนี่ยเอาไปเสียเอาเลยเสียเนี่ยเอาเลยเสียอย่าอีชิอาบีเสียเลี้ยวล่ะเล่นไฟบาโอเคครับลาไฟครับลูกกองจะบีโหยเลยว้าไฟบาเสียเลี้ยวว่าอย่างนั้นสอๆไล่เป็ดตัวละเนาะอารมณ์ซอรี่บาจ้องมามาเนาะ อ่ะมา15บาเนาะนี่ว่าบาพี่เปียเมกิ2ไฟบาอ่ะมา2ไฟเสียเล็กเสียเล็กได้สิบาเลยเนาะมาเล่นเจ็บมาเสียเล็กได้มาขอทาบาเลยได้มาขอทาบาเนาะอารมณ์มันเยอะไปเลยอ่ะเส้นไม่เปียเพราะว่าจี้กองมาเลยเส้นไม่เปียจะท้าไปดิอ่าไปดิบาเลยสิเลยอ่ะเนาะอ๋อตรงนั้นเส้นไม่เปียเราไปโดด ไม่อยากอุ้ยเดี๋ยวปริตัติมันสิโอเคปริตัติมันโอเคไล่ล้วนนะเราเจอเราไปจ่อชิ้นชิดดูที่หาซูล้วนเลยเดี๋ยวก็เจอเราบูดเลยเว้นเดี๋ยวเนาะโจด้าซีเนียร์อีกูเม้นล้วนเลยเม้นเล่นกาล้วนเม้นเล่นกาเลยล้วนเลยเนี่ยสวมแผ่นมือไปอ่ะเนี่ยเนาะเจอเราเลยเจอเราฮ่าๆพงไปจ่อชิ้นเลยสุดแล้วเจอเราล้วนไปได้ป่ะเนาะฮ่าๆพงอันไดรฟ์พงเลยเจอเราล้วนไปได้โอเคป่ะเจอไฟป่ะ ทีนี้ยิ่งได้เดี๋ยวเย็นๆเลยจีเดี๋ยวเราจะดอกคลีบเอาไว้ท้าเลยไปเนาะป้ามือไหนเอ้ยซาเป็นป้าวาเลยป้าไปดีกว่าป้าไปดีกว่าป้าจนเราเน้นๆเลยสั่นนำมาจ่ายหน่อยน้าเลยไปป้าเขามาเด็กเล่นในลู่ดีเนาะอุ้งซาเปียเลยป้าเนาะไปซาเป็นเช่นมาไปตุรีป้าจุ่มบุ มันก็ดูมือไปสิเลยเนาะคนนั้นรับไฟกันในไล่ละไปเลยเนาะเอาไปแบบไทยเนี่ยวันนี้เราเชิญนี่พี่ตบบ้างนี่ว่าไปแบบเนาะเอาใหม่ว่ากับเรือกับเรือชุดเราเก่าเนี่ยเขามาเก่าพี่เขามาเก่าเลยเช่นมาแบบเนาะกับเรือเขามาเก่าเนาะรู้สิเลยรู้เนี่ยรู้เนี่ยจีบเอาเลยดีกว่าจะไม่เลยเนาะอย่าเอซี่ชอบเชียร์เลยเอซี่ชอบเอาเลย โอเคอีกหน่อยจะดูกันเนาะกูชอบอีกแบบเนี้ยสามีเนาะใช่ไหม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 ใช่
မှ3 5ပါမပိုင်ခွဲတော့မရှိခွဲဘူးလို့ပဲရှိနေတယ်နော်ဟိုက်3မှ5 3ပါဗျာနော်ဟိုက်3အဲ့ချိန်ပါဗျာမဆော့ဘက်ချိန်ပါအမဖိုက်3ပါချက်ပေါက်လို့စာပင်ပြန်ရပါပြီနော်ဝထိုးမယ်ဗျာဟောကနော်အားလုံးမယ်နော်ကျင်းမမေးပါနဲ့လိုက်ကြည့်ရအောင်ကျွန်တော်စီစဉ်နေထားတယ်စာပင်ပြန်ကိုစာပင်မပေါက်တော့မရဘူးခြေကုံဝင်လို့မရဘူးနော်3ပါအဲခြေကုံဝင်လို့မရဘူးဟိုဘက်ကခြေကုံနဲ့ခေါင်းနဲ့ကြော်ဗျာနော်ခြေကုံနဲ့ခေါင်းနဲ့ခြေကုံနဲ့ခေါင်းနဲ့ကြော်ဗျာဆရာလေးတော့အဖွင့်ပါနော်အမတ်3 5ပါဗျာနော်ပြီးပါဆရာလေးကိုအားပေးကြပါဝီနှစ်တက်ခံပွဲကြီးလားထွင်ကြီးလားဆိုဘယ်လိုပြောရမလဲပွဲကြီးလို့လည်းပြောလို့ရတယ်ထွင်ကြီးလို့လည်းပြောလို့ရပါတယ်ဗျာနော်အာဆရာလေးမိပါဘူးမိပါနော်ဆိုမိရဲ့ဆရာလေးအမတ်3 5ပါပဲဗျာစာပင်ချိန်ပါပဲနော်ဒီလိုအခုမှ live မှာဘယ်ဘက်ကရှိတာလဲဒီဘက်ကရှိတာလဲမပြောနဲ့နော်ကောင်းမလို့ညရတော့ပြန်ပြောပြီးတော့လိုက်တယ်မှာကောင်းမထက်မသားရောမလို့ဘုံဘုရားရှိတယ်ဒီဘက်ကရှိတယ်တကယ်ကစားရဲလို့ရတာကျွန်တော်ပြောလို့ပဲကြည့်ရနော်စာပင်ကြက်ပေါက်တို့စာပင်မထိုးနိုင်တော့မလွယ်ဘူးဗျာနော်တန်းအောင်ပါဆရာလေးစာနာမကြတာလေးတော့နည်းနည်းလေးနားလဲပြီးပါစီနီယာနေတော့တကယ်လွှင့်တဲ့လူတွေဦးစားပေးရလို့ပါကင်မရာကဝါနေတယ်ဆိုရင်အကိုနည်းနည်းလေးပြန်ထွက်ပြီးတော့ကြည့်ပေးပါလားကောကင်မရာဝါနေတော့ iPhone နဲ့လွှင့်ရအောင်ကျွန်တော်ဟာမိုဘိုင်းကကျွန်တော်ဟာဝေးလေးနဲ့နေတာကျွန်တော်ကအချိန်အားပေးလို့ရတယ်ဟုတ်ပါရောငါကင်မရာကိုကတော့မတုတ်လိုက်မိလို့နေကင်မရာတုတ်လိုက်ပါအဲဆိုကျွန်တော်တုတ်လိုက်ပါမယ်နော်ခဏလေးပါဒီအေးကြီးပြတ်တာများဆရာလေးအားပေးတယ်ဟုတ်ပြန်ပါဆရာလေးအများကြီးကြိုးစားရတယ်နော်ဒီကောင်ကယောမင်းအဖေနေပါမနာတော့ပါမနာထောင်ပါ3 5ပါဗျာ3 5ပါဗျာ
ပါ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 
ไอ้กองนี่ก็ตลอดอุ้งน้องไม่ใช่เลยกองนี้ชี้ซ่าเลยอ่ะไม่เอาที่อย่างกว่าไต่อยู่อย่างไงอ่ะพี่จะป้องได้กันเนี่ยนิดๆสอบเสียเลยอ่ะมาแกมลูกไปดูบ่เว้ยเนาะไปดูเอาดิไปอาซิบัวอ่ะล้างๆๆๆเนาะกองเนี่ยมาชมเนี่ยนะชาเมมาป้องเนาะอันนี้ชื่อเลยเว้ยพ่อแม่เนาะมองหน่อยกว่าแกมลูกเสร็จแล้วป้องมาดิ ฮะสิตรีบ่จองมาล่ะกองมาแพ้ไม่รู้เลยเอ้ยกองจองหมูดองจองบ่ฮู้ดองกองจองบ่ฮู้ดองเฮาเด้เนาะชีกวนย่าเราตรีเลวอ่ะเนาะเจ้าน้อซอมีเด้ยาเนาะสิตรีนั่นๆเลยส่งไปบ่อีย่าดิกันดิกันไก่บ่มุติช่าช่าเปียบ่ไล่บ่อีบ่อีติช่าเปียบ่ไล่ไดติช่าเปียบ่ไล่บ่ยาย่าเด้บ่อีบ่อีย่าเด้ไอ้จังเปลี่ยนชีไปไล่เลยยาไปบ่ เอาเด้อเอาเด้อเอาเด้อคุณน่ะเนาะเดี๋ยวเราเดี๋ยวเราไปเลยเดี๋ยวเราไปเลยคุณน่ะเนาะเดี๋ยวเราไปเลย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 เดี๋ยวเราไ
ခံသွားတာနော် 73 ပါ 73 ပါ 73 ပါနော်ပိုက်တော့ရတယ်နော်ကိုရကြည့်ကောင်းလေ။ရိုင်သွားတော့လေ။ဒါမှပြန်တင်းရတော့ဟုတ်တယ်။ပတန်ရအောင်၊ခွဲရအောင်ဟာ။ပြန်ပတန်။ပတန်။73 ။ကျွန်တော်ဟာဝင်းနဲ့လွှင့်တာပါနော်။ဒီလိုလေးရှိတာပါ။ပါဘောတွေတော်တော်ကောင်းပါလေနော်။အဲ့ဘောတွေကပါသွားတဲ့ဘောတွေပါ။ပါသွားတဲ့ဘောတွေကိုလိုက်နှိုက်ပုတ်ထားတာပါနော်။တော်တော်ကောင်းပါလေဗျာ။ကြည့်ရုံနေသေးတယ်37 37မှာအမှ37မှာဟုတ်တယ်ဘူးဝန်ပေးတာဟုတ်တယ်ဝေးရောအမှ37 7ချိန်ပါဗျာဒီတိုင်းရက်ရနေတာဟုတ်မယ်73ပါဗျာ73ပါကောင်းတယ်နိုင်မမင်းတို့ပုတ်ပြမယ်ရောင်းနေထိုင်းနိုင်ငံပါလာခဲ့မင်းတို့အစေတို့ဝင်နေ73ပါကောင်းတယ်73ပါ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 73
ไปได้ๆๆดิบัดได้หลุยสิติชันสิติชันนี่อยู่เนาะโหเป็นอัญญานี่อยู่ถัดจ๋าว่ะเนาะโหดิครับดูเราก็มาเนาะมาเตยเราก็ดีมากกว่าเลยโหฮะไม่อ่ะชิงกวนเว่ไปรอมั้ยเดี๋ยวเฮาเดี๋ยวจ๋าเราเลยชิงกวนหลุยเนี่ยมาอยู่ครับไม่ๆตรีบาประตันชื่อบาเลยครับเนาะเฮียอูไอ้หนอมเฮียนี่ลบบาล่ะไอ้มาไม่ลบบาเลยเฮียนี่เอ็นโนบากองนี่แหละ เสียเลี้ยวอาเป้นี่บาเลยเฮาก็เจื้อลูกอ่ะเจ้าน้องแม่เสียบ่อยากสาเลยบ่กู้จักบาเลยเฮาเนี่ยเอาว่าเจ้าน้องมีมามีอ่ะไม่เห็นเสียเลี้ยวไปอาเป้มาเนาะเฮ้ยกองเลยว่าเบยอะเด็ดมันเนาะเอ้อด่าว่าเบยอ่ะมันจะมาด่าไม่รู้เลยโหเสียบ้างมาเปียโหเด้อเบยมันพูดซะมันตลอดกองเนี่ยซะไปบ่เปียเนาะเสียบ่อยากสาเลยบ่กู้จักบาเลยเนาะเปียอ่ะนี่เนาะไล่ลื่นเลยเนาะเบยไล่ลื่นเนาะเสียเลี้ยวไปกองเลยบ่ล่ะกูบ่ไป
ဒီမှာလာလို့လာကြည့်တော့ဒါရောမမြင်ဘူးလို့ရိုက်ပြပေးတာเนาะ ဆရာလေးချွေးတော့ဖို့ပါမပေါ့လားရိုက်တယ်အဲ့လိုပြန်
รู้ไม่ไปบ่าวเออบ่บ่าวนี่ก็ยังไม่ลาบ่าวพี่อ่ะเนาะเจ้าของอ่ะก้องลาพี่โพสต์ได้มั้ยพี่อ่ะเล่นแล้วลาพี่มาพี่เนี่ยถีบกูนะกูรอเนาะมันไม่ถีบไหนก้องอ่ะเนาะก้องน่ะมาถีบใช่บ่าวเนี่ยกูมาเนาะโพสต์7มาได้ไว้นะตีมา74 74อ่ะซาบิชิมาเนาะมาละไลน์แอนด์ซูนะครับเจอกันนะครับเราไปอัพเดทนะครับไปฟอลโลว์ด้วยนะเดี๋ยวอัพเดทซาบิมาซาบิมินุตะกะบาลงละเนี่ยเฮียนี่ฮะตะกะเซวันมีไว้ป่ะเนาะแจ่มพี่ตัวไว้ป่ะกองเฮ้ยอ่าเนี่ยนี่อ่ะไอ้ตัวอ่ะเนาะไอ้โคอ่ะป่ะมีพี่มามีพี่มาเนาะတင်ရင်တင်ရင်တို့ပါเนาะတင်ရင်ရောက်ပါတော့ဗျာအဲဒီတော့เนาะကျွန်တော်အဆီပွဲမရှိသေးဘူးဗျာတော့ရေเนาะကြည့်ရလို့ရောင်းနေပါရေတိုက်ဆိုင်เนาะဘယ်လိုလဲကိုအပေါ်အရန်မြင်လို့မရဘူးဘွားအဲ့လောက်ပဲမင်းတို့ခဲပါမင်းတို့လိုက်တော့ချိန်ပြည့်တယ်အတန်းနိုင်တော့လိုက်ချိန်ပြည့်တယ်เนาะဘာမလဲခွဲဘူးဟုတ်ပါဟင်ဟင်ဘာခွဲဘူးဆော်ရီရှိပါတယ်ဟယ်လိုဘာရေဘူးအေးဖို့အေးဖို့ပါဗျာအန်တိုင်းချောင်းတိုင်းဝဲပြတာပါလားနော်အာလိုင်းထိုးရအောင်နော်လိုင်းထိုးရအောင်ပါလားဆက်မှာလိုင်းထဲကိုချပါတော့ပါအောင်ဆက်ပါတော့ခဏတော့အာထိုးဟိုဒါကိုမိုးတော့ခုမှဆက်တော့9ထိုးပါဘောလီဘောကိုခုမှလောင်းနေတာပါဘောကြီးနမ်မာဟေးလိုင်းထိုးဘယ်လိုပေါက်လာတာနော်တက်ပေါက်ထားပြီးပေါက်လာတယ်ချောင်းသွားပြီလက်ဖိုးပါဟဲ့ဟဲ့ဘာဖိုးပါ့မဆက်တက်ပါလေတက်တော့တုံးလို့ရတိုင်းပေါ့တယ်နော်ပိုက်မြာကိုနေရှင်တယ်ပိုက်ပါငါပြဖြစ်ပါဘယ်ဘာဖိုးဝမ်ဖိုးပါအပင်းနေကျေးဇူးပါမင်းညာလေးကလက်မုံကြာနေဟိုဘာဝင်ချင်းအမဖိုးဝမ်ပါဗျာနော်ဖိုးလဲပဲမှာဟုတ်တယ်ဗျမလွယ်တော့မလွယ်ဘူးဗျတော်တော်ဆောင်းရမယ်ပွဲဖြစ်ပါပြီဗျဒီကုန်းကအမှတ်တွေပြေးလိုက်ပြီတယ်ပါနော်ဟာတော့မှတ်တက်ပါလေဖိုက်ဝမ်းပါမှတ်ဖိုက်ဝမ်းပါဗျနော်အမှတ်ဖိုက်ဝမ်းဖြူပါပါဒီဆရာလေးငားမှန်းတိုင်ဝင်နေရတယ်ပြီးရင်ဗျာဖေးအားကြီးရတယ်အစီရတပည့်ရှိမှပိတ်ထားဟုတ်ကဲ့တော့ဒီပါအစီနော်တပည့်ဆရာတပည့်ရှင်မုန်းလို့ပြောရတာတပည့်လိုက်ရှိမှလာပိတ်တယ်ဒီကလာလာလည်းနဲ့ကိုင်းလို့ပါနော်ဆရာတော်ဆရာကြီးလည်းနဲ့ကိုင်းလို့ရပြီဗျာတော့လောစီတွေကတော့ကောင်းတယ်လွှင့်တယ်ဗျာကောင်းပါလေဗျာကောင်းတယ်နော်ကောင်းပါနော်ကောင်းတယ်ကိုမင်းကတက်မလောက်ကြီးဘူးလေအသက်ကဘယ်အသက်လိုမလဲယောက်ျားလေးမေးရမဟုတ်လေပြေလို့ရအောင်အရင်ကြရမယ်မတ်1 5ပါဗျာနော်ဟုတ်ကဲ့ပါဘာလို့ပြောရလဲမလေးရအောင်နော်အင်းသာပင်တို့ပိုက်တို့ပါပါတယ်မလားဟုတ်ကဲ့ကိုကြီးပြေလဲတော့မှာပါနော်ပိုက်လုံးနေရဟိုကမိကလုံးကိုပြေအိတ်ဖိုက်လောင်းတယ်နော်အဲ့ဒါဖြစ်သွားပိုက်မိုက်ပိုက်ပဲလဲပါမှာဗျာနော်သာပင်ပုံလုံးချက်ဦးပြေလို့ပါလားကမတင်လားပါချင်းပါချင်းပါချင်းမလိုက်ပြဘူး6 1 6 1ဆရာလေးတက်ပါဗျာပါချင်းကိုကပ်ပလူးကခေါင်းမတိုက်တယ်ပါဗျာဟုတ်တယ်မှတ်6 11မှာဗျာဆရာလေး6မှတ်ကျပေါက်7မှတ်ပါနည်းနေတယ်ဗျာအဲ့မှာဝင်ကြည့်ပေးရပါကျွန်တော်လည်းမှများနေတယ်နော်အဲ့မှာဝင်ကြည့်ပေးရပါဟုတ်လေချင်းသမားကတော့ကွန်မင်းရှိပဲလားကွန်မင်းတော်ကြီးကထိန်းထားတာ1 7ကြပါလေဗျာနော်ဘယ်ပေးရမလို့ကြည်လို့ရပါလေဟာပေးကိုဒီနေ့ share ပေးတဲ့လူတွေဖုံးပြီး 9,000 မို့ဒီအလကားလွှဲပေးပါမယ်ကိုမင်းကနေလွှဲပေးပါမယ်တဲ့နော်ကိုမင်းကနေလွှဲပေးပါမယ်တဲ့ကျွန်တော်ပေးပါဘောတော့ဘောလီမဟုတ်ဘူးဟာဖုံးလေးလုံးတော့ခေါ်ပါရောင်းလိုက်လို့ကျွန်တော်တိတ်နေတယ်ဟုတ်ပါရဲ့အဲ့ဒါစာမကိုပါလေကျွန်တော်အဲ့လိုဒီလိုက်လွှဲလို့ပို့တယ်ဆိုကျွန်တော်မစညာပေါ့တိတ်ပါဘူးအမှတ်71ပါပဲဗျာနော်တိတ်နေချင်းပို့ပါလိုက်လို့ဆိုပို့ပါလေဆရာလေး6မှတ်ချက်ပေါက်7မှတ်ပါ6 11ပါအဲ့တော့ပေါ်ဝိုင်းတော့ဆူတောင်းမှရမှာဗျဆရာလေးကိုပြစ်လို့မရဘူးအာဟုတ်တယ်ဆရာလေးဒီနေ့မောနေတယ်လို့ပဲညများတာပေါ့
internet တော့လာပြန်ကိုမင်းကောင်းတိုက်ကောင်းတယ်ဆိုတာတဲ့ဟုတ်ကဲ့ကျွန်တော်ပြောပြပါမယ်နော်ပြီးရင်ကိုမင်းနဲ့ခတ်ချင်လို့ရှိရင်ကျွန်တော်မကြောက်ချင်မှမေးလို့ရပါတယ်နော်ကိုမင်းကရိုးရိုးထိုးသူကစားပြပါနော်မကူဘူးမလို့ကျပေါ့ရတယ်ဘူးရိုးပြပါနော်ကျပေါ့အဲ့မိုးဖြုတ်ထားမှာနော်ဒီမှာတီးရမှာဟုတ်တယ်11ပါမှာဗျဟုတ်တယ်မပေးများတယ်ဟုတ်တယ်ဗျအဲ့ဒါပြန်လာနေတော့မောနေဟုတ်တယ်ဒီကနေ့တော်တော်မောနေတယ်ညာတီးပြန်လာအေးပြန်လာတယောက်သမားကတော့နားဆော်ရမယ်ဗျဟုတ်တယ်ဗျမနားလို့မရဘူးဗျ။ညာ KTV သွားတယ်လို့လည်းပြောလို့မရဘူး။ဆရာလေးက KTV မှာဆက်တယ်လို့ပြောရင်ဘာမှသွားရမှာမဟုတ်ဘူး။ဆရာလေးဟုတ်တယ်ဗျနည်းနည်းမော်သူတယောက်သမားတော့ဒီလိုပဲဗျမကြပါဘူး။ဟုတ်ပါဘူး။တာရင်ကွန်ရိုတူနဲ့ဥပြောင်းနဲ့နှိမ့်တက်ပေးတယ်ဆရာလေးက။ဟုတ်ပါဘူး။ဘာကြီးဖြစ်လို့မော်မခတ်ဘူး။ကနေကုန်ခတ်ပြီးမယ်အဲ့မှာ။ဟုတ်ဘူး။ဟုတ်အုပ်သွင်းသားလေးနော်။ခင်ရတာပါနော်ခင်ရဦးအင်းဟုတ်ပြန်လေးပါဆိုလားပါဘာကြီးဖြစ်ဖို့ကိုပိုင်ကွင်းလုံးလိုက်တော့အခုစူးစမ်းနေတော့မယ့်ကိုကျွန်တော်နော်လုံးဖို့အစီအစဉ်ရှိပါတယ်တကယ်ကြီးရမှာလားနဲ့ဖုံးပြရဟာပေးပါဖောက်ပေးပါမယ်မဲဖောက်ပေးလိုက်လေမဲဖောက်ပေးပါမယ်နော်ဟာပေးလို့အခုချိန်ဖြစ်လာရဲ့ဖုံးပြနေမဲဖောက်ပေးလိုက်လေဖုံးပြတော့မဟုတ်ပါဘူးဖုံးနေပါတစ်လုံးစီမဲဖောက်ပေးရဲ့ဘူးပါတယ်မဲဖောက်ပေးပါမယ်ဖုံးနေပါဖောက်ခင်ပါအခုချိန်ဖို့နေနော်ကောင်းကအဲ့လိုမျိုးနည်းနည်းကွာဝိုင်းတော့အဆင်မပြေဘူးကွာနော်ဆရာလေးကိုလက်ဆုတောင်းပါရစေနော်အဲ့လိုမျိုး71မှတ်71ဆရာလေးအမှတ်လိုက်လာပြီနော်ဟုတ်ပါရဲ့ဗျာ71နှစ်ဖက်လုံးအားပေးနေပါတယ်ဝါသနာရှင်ပါကျေးဇူးတင်ပါတယ်အဲ့ကွန်မန့်တွေအဲ့လိုကွန်မန့်တွေအရန်ကြိုက်ပါတယ်နော်တစ်ဖက်သေးပဲအားပေးတယ်ဟမ်နောက်ပါလို့လားတော့အမေရိကန်နဲ့မလားဟုတ်လားအဲ့ဒါကိုစတိုက်တုံးကဓာနေဝါရဆိုတာဓာနေဝါရမရှိအောင်နော်ဟုတ်ကဲ့တစ်ဖက်ဘယ်ဘက်ကြိုက်လဲကြိုက်တဲ့ဘက်ကလူမဟုတ်လေကွန်ရူတွေထဲမှာလဲဓာနေလို့မရှိဘူးလေလူကြားကောင်းတာဓာနေလို့ပြောရဟုတ်တယ်နော်ဒီထဲမှာတော့တစ်ဖက်ဖြစ်တယ်တစ်ဖက်ပဲဖြစ်ရမှာနော်တစ်ဖက်ပဲဖြစ်ရအမှန်ကတော့ပြောရမှာနော်ဟုတ်တယ်ဗျအဲ့ဒါကျွန်တော်ဆရာလေးနေလိုက်ပါဟမ်ကျွန်တော်ဆရာလေးနေလိုက်ပါဟာနေလေကွန်ရူဘယ်ဘက်ကနေလဲကျွန်တော်ဘယ်ဘက်မှာမနေဘူးကျွန်တော်အကောက်ရအဲ့ဆိုအကိုကိုတိုင်းဓာနေဖြစ်တာပြောကျွန်တော်ကြာပြောဟမ်အမှန်17ပါခင်ဗျာဟုတ်ပါတယ်ဗျာဆရာလေးအဲ့ဒါဒီဘက်ပြေးပြီးကမှပြန်လိုက်ဆယ်သွားတယ်ဒီမှာဒီမှာလေးဘယ်ဘက်ပေါ့ပါတယ်ဆရာလေးကွာနော်အဲ့လုံးနေဆယ်သွားတာကြီးတော်တော်ကိုနော်ပေတော့မင်းတို့ပေတော့ဟာဟေးဟေးအကောင်းပါတယ်ဒီမှာကောင်းတယ်ဒီမှာကတန်ဖိုးရှိပါတယ်ကွာแจ็คบลูผ่านมาซุยแจ็คบลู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 แล้วแจ็คบลูล่ะเฮ้ยเว้ยเอาว่าจี้น่ะประเทศไทยเนี่ยเฮ้ยเว้ยเดี๋ยวเราก็เสียยาลีผ่านมาครับผมเองกองที่ท่านเราอสงกระซ้าไปรู้ยามล่ะเราไม่ไปป่ะเนาะเราไม่ไปเราเราเล่นไม่ขึ้น12มัดเราทางกองมาเลี้ยงดูลูกกองเดียวไปท่าได้แค่นั้นซอเลยใส่ใส่มุ่นละไอ้ปุ๋นน่ะครับครับเนี่ยเราก็มาเลยเนาะเจี๊ยบสามครับแต่เพิ่นอ้าไปป่ะเราแค่อ้าไปเนี่ยคือมันไม่มีအမဟုတ်အမဟုတ်ဆယ်ပန်းပါခင်ဗျာနော်ဟုတ်ဆယ်ပန်းပဲကျွန်တော်တို့ဟုတ်ရောက်ပါပါတယ်ကဟောင်းပွဲအမောက်ပြုတ်ပါမယ်အမောက်ပြုတ်ပါကျက်အမောက်ပြုတ်ပါမယ်နော်ကျက်ကောင်းမှန်သွားပါတယ်ဗျာနော်ကျက်ပေါက်စားပဲအရင်ကောင်းတယ်ဟုတ်တယ်ဗျာကျက်ပေါက်စားပဲဒီနေ့တော့အလုံးလုံးတယ်ဗျာနော်ဟုတ်ပါတယ်ကျက်ဘလူးကိုခေါင်းတက်ပါโอเคကြိုက်တယ်ကြိုက်တဲ့လူကိုပြောဘိုးရောင်ရောင်ဒီရောင်ရောင်လို့မလုံးကြနဲ့နော်ကိုယ်ရောင်ဒီအောင်လို့အခုချိန်ဒီလိုတွေဖြစ်နေတာ။အဲ့ကြိုက်နေပါလား။တစ်ဖက်ဖက်ကိုရက်တည်ကြ။ဆောင်းဆရာကြောက်ရကြမောင်း။ဖောက်ရင်ဖောက်မဖောက်ရင်ချင်းကွင်းကိုဘုံလာဖောက်မယ်။ဟာပြဿနာပဲ။မလုပ်ကြပါနဲ့ဗျာနော်။အချိန်မှအစင်ပြောင်းကစားနေကြရတာပါဗျာ။အမေရိကန်ဣရတ်ကိုစစ်ဝင်တိုက်တုံးကဓာနေနဲ့ဆိုပြီးတော့ပြောတဲ့နိုင်ငံတွေကိုသမရရဲဝင်ပြောလို့ချက်သွားတယ်။ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကိုနော်။ဘိုးဘက်ရင်ဘိုးမရင်ငါပဲရင်ကဘလူးကောင်းထော်တော့ဒီပွဲကတဲ့အာမပါလို့ပဲသူကဒီလောက်ပဲတိုက်တယ်သူသူမေဂျာမဟုတ်လို့ပဲသူဒီလောက်ပဲတိုက်တတ်တယ်ပါနော်သူကကျွန်တော်ကိုကောင်းတတ်ဆိုဒီကြီးများပါလေအပြင်ကြီးတွေပေါ့အရှင်မောင်ကဒူးနေတယ်ကောင်းတတ်ဆိုကျွန်တော်ကဘလူးကိုနှစ်နှစ်ဆော်မှာပါနော်ကောင်းတတ်ဒူးနေတယ်ကောင်းနေတော့နည်းနည်းများကိုရီးယားကောင်းတတ်ကောင်းတတ်ဆော်လို့ကျက်ပြီးသွားရပါတော့ကျက်ပြီးသားနဲ့ကလေးလေးနဲ့ကျက်ပြီးပြန်ပြီးသားနဲ့ကလေးလေးနဲ့အခုဒီနေ့အမောပြေနော်ဟုတ်ခေါင်းတလုံးနဲ့ပြန်ဆော်ဟုတ်ဒီနေ့အေးလေးပါအေးလေးပါနော်ပြန်ဆော်မယ်ဟုတ်ပြီလားရှာတော့ခါလိုက်ရေတော့လည်းညာမင်းဘောဘောမတရားဒီလိုဆရာလေးမလွယ်ဘူးကြည့်သူမတက်တော့တဏ္ဍာဒီလိုတစ်ခုရင်းမတက်တော့ပြန်ဆွဲထုတ်ပြန်ပြတ်တယ်ကျွန်တော်မဖတ်လို့တတ်ပါလေဘယ်တော့လဲ7ဟုတ်ကိုမင်းမဲမောင်ဘုံကြီးဝင်းတင့်ဖန်ပါတဲ့ဟုတ်ရဲ့ပြောပြပါမယ်ဗျာနော်ဟုတ်ကဲ့ပါ7ဟုတ်ပါတော့
ai lo gong ai lo gong win này bây giờ xe lưu xuống đâu mà nhà mày bảo nó không mà cho nó vé tay đây để không mà để bảo nó không mà để bảo cô mẹ giờ cái này mà đi để đặt đuôi bên cô mua bài trade mà đặt khu bà nó đưa đá này đuôi population của phao thằng nào mà đưa đá này bây giờ nó có thể chế độ thế mà đấy cái lưu ly về để cô ai lo rồi làm khai máu nó ủa ấy cái này cái mà hổ đâu phải cái gì đâu cái đó mà đi vào ai lo miêu hổ mà phê bản này cô nó mà xem mà xem này mà biểu này nó đang cho nó mi đại nhất đại nhất khả năng ba cô nó phải cái mà abi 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 ba cho nó nó xem ông nào, bắt đầu lại bắt đầu, bắt đầu lại bắt đầu lại, xe ai đi đâu không mà thấy béo béo này, nó bắt đầu nào bự đủ bò qua, nó không mà, anh hậu bà thì u béo bây giờ thành gì là to gì mà, anh hậu bị vậy nó, tu bố gì ở trên này, tu biển biển gì bây giờ vậy nó. Quý bà đấy. Xem mẹ, sợ đâu mẹ. Ủa bây giờ, chắc chắn sao mình bảo đúng không? Cáu này mà bảo, mà cáu đâu mà, chỉ quý đâu ra, lý đâu mà, trả xe được. Ủa bây giờ, bà lấy bà ủa bây giờ đấy. Chia bà lấy bà lấy bà, chia bà lấy bà lấy bà, chia bà lấy bà lấy bà, chia bà lấy bà lấy bà. Bà quá bà mình bà nó. Chú đâu mà giờ là mày ai lô mưu bà nó. Nái, hậu. Mà nái hậu, xa lý lấy bà lấy bà nó. Ok, mình là ngã lưu A B. ตรงนี้ตรงนี้ครับผมนี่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 ครับผม
ဥပြောင်ကလကလူတွေကဘာဖြစ်လဲငရောက်တယောက်ပဲခရဲတာလားကွာအဲ့လိုတော့ပြောလို့မရဘူးဗျာနော်ဘိုးเจ้าဆိုတယ်ဘိုးเจ้าရဲ့အင်းအားကြီးရှိတယ်ဗျာနော်အဖွင့်ဆိုရင်တော့အဖွင့်ဆိုရင်အယူခံမရဘူးနော်အเจ้าဆရာတောင်းစားမှာဘူးဗျာအဲ့ဒါကြောင့်မလို့အစင်းပြောင်းအစင်းပြောင်းကျွန်တော်တို့ဆက်ခတ်တာဖြစ်တဲ့အတွက်ကြောင့်နော်အဲ့လိုမျိုးပဲဟုတ်လားမလားအဲဥပြောင်းပြောလေဥပြောင်းပြောလေဥပြောင်းပြောလ
အမှတ်ပွိုင်းရပါတယ်ဗျာနော်ပွိုင်းအမှတ်ပွိုင်းတိုင်းပါဗျာနော်သူတောင်းမှရမှာဗျာနော်9ပွိုင်းပါဗျာနော်တောင်းချရဲ့စပွန်ဆာကဘုရားပါဗျာဒီမှာလိုက်ရှိနေတာကျောင်းကနေမှတာပြောတယ်ဘွာရောက်ကျောင်းဆရာပေးရလို့အားပေးတာဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာကောင်းပါကျောင်းဆရာတော့ကျွန်တော်တို့ကိုမင်းဟုတ်တယ်အပေးအကျန်းဆုံးလူပါနော်ကိုမင်းတခါပြောမှန်ပါလားကိုလည်းပြီးမှရတယ်တကယ်ကိုကြောင်းဆရာအပေးအကျန်းကိုအပေးအကျန်းတယ်65ပါကိုလည်းပြီးမှရတယ်ဩဆုံသွားပြန်ပြီဆုံသွားပြန်ပြီဗျာနော်ကြားချင်းထိုးပါပြန်ပြီနော်မှတ်ချက်ပါလေဗျာနော်ကိုမင်းပိတ်ကြပါပါဗျာအမတ်နိုင်အမတ်နိုင်လက်ဟုတ်ဖြစ်သွားပါပြီဗျာနော်လက်ပွိုင်းဖြစ်သွားပါပြီဗျာနော်ဆရာလေးအပေးကျန်းတယ်တဲ့စိတ်ဓာတ်ကိုလေးစားတယ်ဗျာဆရာလေးကတော့သူ့ရဲ့သင်ကိုပင်ကိုကအဲ့လိုပဲဗျာနော်။ဘာကြောင့် तू ခက်လာသမျှ तू တိုးတက်ထားလဲအဲ့လိုအပေးတကျန်းကလေး तू တိုးတက်ထားဗျာနော်။ပေးတယ်ဆိုတာဒါငယ်သေးတယ်ဆရာလေးကရင်းနဲ့ပေးတယ်နော်။ခွဲပွဲမလာဘူးလို့ဒီပွဲပြီးရင်ခွဲပွဲလေးလို့ပွဲရှိပါတယ်နော်။ line ကြပါဗျာ။ဟောအမတ်ဆက်ပေါက်ပါတယ်ဗျာနော်။အမတ် 1 point ပါဗျာနော်။ 1 point ပါအမတ်တော့ဆက်တက်လာပါဘူး။ဟောပြောလို့မရသေးဘူးဗျာနော်။အဲ့ဒီကျွန်တော်ပြန်တက်လာတယ်။
11 point ဖြစ်ပါပါပြီဗျာနော်အဲ့လိုနောက်ကဆိုရင်တော့မလွယ်ဘူးဗျာနော်နောက်ကတိုက်ဖို့ဆိုရင်တော့ဆရာလေးကိုပြစ်ဖို့ပြစ်ဖို့ဆိုတော့မလွယ်ဘူးဗျာနော်2 point 2 point ကြီးကောင်းပါပြီဗျာအဖေဖေးပွဲအစိမ့်တက်လာပါပြီဗျာနော်ပွဲအစိမ့်တက်လာပါပြီဗျာအကြောင်းဆရာကြိုက်လို့သူပေးခတ်တာပါဗျာကစားသမားတွေဘယ်ဘက်ကူမှတော့ဆဲလို့မရဘူးဗျာနော်တစ်ဖက်ကလည်းကြက်ပေါက်နဲ့ကဘလူးဆိုတာသူအဖွင့်ဆော့ထားတာမဟုတ်ပါဘူးဗျာနော်ဟောကောင်းတိုင်းနဲ့ပဲဆော့ထားတာကဘလူးကောင်းတိုင်းနဲ့ပဲဆော့ထားဖြစ်တဲ့အတွက်ကြောင့်ကစားသမား2ယောက်လုံးလည်းကျင်တတ်တယ်နှစ်ဖက်လုံးလည်းကျင်တတ်တယ်နော်အားလုံးချော့ကြလာပါဗျာဟုတ်ကဲ့ပါနော်ဆရာလေးနိုင်မယ်ထင်တယ်တဲ့ဟုတ်ကဲ့နိုင်စီကျမတို့ကမတ်တွဲ point ဖြစ်ပါပါပြီဗျာနော်တမတ်ဟုတ်ပါတမတ်ဟုတ်ပါဖြစ်ပါပြီဗျာတမတ်ပဲရှိတော့ရမယ်နော်တမတ်တမတ်ပဲရှိပါတော့လေဗျာနော်အမတ်ဟုတ် point ဆရာလေးရဲ့ကျွန်တော်အကြိုက်ဆုံးအရေးချင်းအဲ့ဒါပဲဗျာနော်တည်ငြိမ်မှုပဲဗျာနော်10 point နေလိုက်ပါ7 point 8 point 8 point ကနေလိုက်ကြ9 point နေလိုက်9 point မှာတော့တော်တော်ကောင်းပါလေဗျာနော်သူ့ရဲ့အတည်ငြိမ်ဆုံးစွမ်းရည်သူထုတ်ပြနေပါနော်အဲ့喂哎腦卡閉了嗎了啊幹幹幹幹幹啊沒威武沒威武沒威武要你別啦沒威武上下收嘛哥的好給啊တော့阿撇要撥逼嘛逼嘛別啦老母我阿撇的不我叫弄的啊別 W 要掃快掃你吧阿媽 point ဟုတ်ပါဗျာနှုတ်ဆက်နေမိသွားရင်တော့ဆူတောင်းမှရမယ်ဗျာနော်မိသွားရင်ဆူတောင်းမှရမယ်ဗျာနော်ဆရာလေးစားပြီးမိသွားရင်တော့ဆူတောင်းမှရမယ်နော်အဲ့ဒါဆိုတော့မလွယ်တော့ဘူးဗျာနော်ဖြူစင်းဖို့များပါပါကြီးဗျာနော်ဆရာလေးဟာအဲ့လိုညအဲ့လိုညတော့ဆရာလေးဆရာလေးစိတ်ဖြည့်စင်းမှုများပါပဲဗျာဆရာလေးဆရာလေးဟုတ်ကဲ့ကျေးဇူးပါတူတီပါတော့ကောင်းတယ်ဖြူစင်းမှုတော့ကိုတော့မဟုတ်ဘူးဘွိုင်းဟုတ်ပါဗျာအမှန်နော်ဟေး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 လေးလားကျွန်တော်တို့ပြန်ပါကိုစားပြန်ကျန်လားကောင်းထွက်နီလေးလောက်ပြီးဆော့မှရအောင်အမတ် point ဟုတ်ပါဗျချက်ပေါက် point ဆရာလေးဟုတ်တမတ်ပဲကွာပါလေခင်ဗျကောင်းလာကြည့်ပါဗျာအဲ့စားပဲနော်ကျွန်တော်ဆူတောင်းမှရတော့မှာဗျဆူတောင်းမှရတော့မှာဆရာလေးတော်တော်ကောင်းပါလေဗျာအဲ့စားပဲဖမ်းသွားတယ်နော်နော်ကောင်းတယ်ဗျပွဲတန်ဖိုးကတော့နော်ပွဲတန်ဖိုးကနော်အမြင့်ဆုံးကိုဖြစ်လာပါပြီဗျာနော်အမတ်ဟုတ် point ပါဗျဆရာလေးဟုတ်ကျပေါက် point တမတ်ပဲကွာပါတော့ဗျာနော်ဟာ line ကြပါဘူးမီးရပါ point ဟုတ်ပါအဲ့လုံးနေသူ့မိကြလုံးနေတန်းပေါ်တန်းဆက်ကြမကရင်ချင်းကြီးနေ point ဟုတ် point ပါဆိုတော့ဗျာကဘလူးအဘိနေဟုတ်ကဲ့ပါနောက်ဘက်ရှိသေးတယ်နော်ကဘလူးနဲ့ချက်ပေါက်ပဲဘူးဒူးလေးနဲ့နော်ဘုံကြောင်ဆုံးအမတ် point ဟုတ်ပြန်ဖြစ်ပါလေပါနော်ဇာလေးကုန်းက point ရမယ်အလုံးဝေးသွားတယ်ပါနော်ပို့လိုက်နော်အမတ် point 3ပါပဲဗျဟုတ်ပါစာပင်နှစ်ခါချိန်ထားတယ်ဗျနော် point ဟုတ် point ပါနော်ပြီးပါပြီအမတ်က15မှတ်13မှတ်နဲ့ဟိုဟာကြက်ပေါက်တို့နိုင်သွားပါတယ်ခင်ဗျာနော်ကောင်းပါတယ်ဗျနော်ဆရာလေးပြဆော့ပါတော်တော်ကိုကောင်းပါတယ်ဗျနော်ကျောင်းဆရာအရန်ကြိုးစားပါတယ်ရှုံးမဲ့တာရှုံးတာနော်ဒီပွဲကျွန်တော်အားရပါတယ်နော်ကျောင်းဆရာကြိုးစားမှုအားရပါတယ်ဟမ်
ไป QR นี่แน่ๆชื่อไม่ใช่ป่ะเดี๋ยวไปอ่ะแล้วก็โกเม้งไปอ่ะว่ะโกเม้งโกเม้งน่ะอย่าโดโกเม้งกะป่ะว่ะโกเม้งกะป่ะเนาะโกเม้งกะป่ะแกเอามามาตองโซ่ได้หลูเนาะ ว่าสลางอ่ะนี่ครับเด้อยาครับพี่โอเคยาพี่พี่เนาะอะแล้วนาวเวลี่อ่ะปูก้าวมาเปียนาวเวลี่อ่ะปูจี้หลูก้าวเลยมั้ยเนาะนาวเวลี่โอ้สร้างจีบ่เนาะจนนาวเวลี่ย้ายพี่แล้วเปลี่ยนหล่นไปมั้ยเนาะรอบต่อไปเปลี่ยนหล่นไปมั้ยเนาะนาวเวลี่อ่ะปูก้าวเลยมาเปียเนาะสิ่งพ้าบ่าเนาะสิ่งพ้าบ่าหลูเนาะ ဟုတ်တယ်လို့နော်ဟာတော့ပြန်လာတယ်နော်ကျွန်တော်တို့ကြည့်ပါဘယ်ဘက်မှာနော်ညပန်းလာသူတရားသုံးတဲ့ချောင်းမျိုးထဲမှာမပါတဲ့လူမျိုးကြပါလို့နော်တရားသုံးတဲ့ချောင်းမျိုးလားတရားသုံးတဲ့ချောင်းမျိုးလားနော်ဗျာအေးဖေးဖေးဖေးကလိုက်ပေးလိုက်မယ်နော်ကိုလိုနော်နောက်ပွဲလေးပူကောင်းမယ်နော်နောက်ပွဲလေးကနှစ်နှစ်ပါဘယ်လေးဒူးလက်ဟုတ်ပါဘူးဟိုဟာခွေးဘူးဒူးလက်နဲ့ဟိုဟာနဲ့ဘောဘကကြတော့
ပြပါမယ်